နေရာတိုင်းမှာရှာတွေ့နိုင်တဲ့အရာဟာအလှပတရားပဲဆိုတာကျွန်တော်သိပြီအဲ့လိုလှပတရားနဲ့တူတဲ့ပစ္စည်းတစ်ခုရှိသေးတယ်။ဘာလဲ။သီလ။ Thousand of my abo so yin Me could I be be meeting Yin kong sia po tight dan jin နှလုံးသားနဲ့ရင်းနဲ့လက်ဆောင်နဲ့ Oh ဘယ်နေရာပဲရောက်ရောက်မိခိုးသားမြဲတဲ့တောင်လို့အင်းတွေပြီးမြောင်မယ်ဆင် Oh မိခိုးဒီဇိုင်းစမ်းလေးများကိုရှေ့မှာမြင်တိုင်းမယ်ပြန်လဲမှရမိခဲ့ဟိုအတည့်ရဲ့ချိန်ရတဲ့ရွှေလှောက်ပါခြင်းနဲ့ငြိမ်းချမ်းခြင်းရဲ့အမှန်တစေရဲ့တကယ်ခွေးချမရခဲ့ကိုရဲ့ဘဝနဲ့တသားတဲ့ခွေးအကောင်းဆုံးအားလုံးမင်းပေးခဲ့ပါတယ် Oh ချောင်းစင်နာအမယားဖို့ဆိုရင် Miko Miko da pe ပြင်မဲ့ချင်းရင်ခုန်စရာဖို့တိုက်တန်းခြင်းနှလုံးသားနဲ့ရင်းနဲ့လက်ဆောင်ပင် Oh ဘယ်နေရာပဲရောက်ရောက်မိခိုးသားမြဲတဲ့တောင်လို့အင်းတွေပြီးမြောင်မယ်ဆင် Okay ဒီလာဘယ်ကိုမင်းသွားအောင်မလဲမင်းအနာမှာသူရှိမြင်ဒီမှာဆွေညီသွားမယ်အနံ့အရသာသူပင်မြေရှာပွေချီချူတယ်မတွေ့ရှိရမယ်အလားတရားလို့အဝေးဆုံးရောက်လဲမင်းရဲ့ရှေ့ကမြဲတမ်းစီလို့ကြုံနင်းနေဝေးဝေးမင်းတွေ့မယ်မိခိုး Oh ချောင်းစင်နာအမယာဖို့ဆိုရင်Me could I be beneath you Yen kong siya po tai tan jin Na lo na ne yin ne na song de Oh Ben ni a ben yao yao Me could I mye ta tao Do in we pi miao me sin Mye ra shi me po le be Ven y a ver, yao, yao, mi coda mierda, lo ino y pi, miau, me sin. Mierda, si me poli ve. Ven y a ver, yao, yao, mi coda mierda, lo ino y pi, miau, me sin. Mierda, si me poli ve.Ven y a ver, yao, yao, mi coda mierda, lo hindo y piñao me sin. Mierda, si me poli ve. Ven y a ver, yao, yao, mi coda mierda, lo hindo y piñao me sin. Mierda, si me poli ve.Ven y a ver